Yes, sir. I know. I make it. They get yes, they may not. Oh, we hold away. I may not. Shan, I want a may not. Oh, listen, are you up? Oh, you do the wall. I pay lad on it. You know, like, eh? Good old wall, huh? Oh, yes, sir. Why did you always have a woman? No, I shall quit it. Why? I said, get it away. 没有，没有，没有，拆机我都拿路没有，拆机也叫，没地有，没地的有，没拆机我搞的没地的有，哈，哦，都拿路没有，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 没
알매주라알매주야매주알매주이무래비매야매주라나매네해야어자매야래매매마유가니레노라이더라다삐요삐지삐니다베다산나못다매야래아라매너바산나못래매야잔라이레노라이래삐로매피야잔비라이ကျွန်တော်လဲလိုက်နေအဲ့ဒါမင်းတို့ကံကောင်းနေတာဟဲ့အောင်ကြီးမင်းမကြဘူးလားယောက်ျားလေးတွေကံနေလို့ရှိရင်ရေနစ်တက်တယ်ခွေးကြိုက်ခံတက်တယ်ပြီးတော့မိန်းမတွေကြိုက်တာခံရတက်တယ်ကွာရေနစ်ခွေးကြိုက်မင်းမကြိုက်တယ်မင်းမကြဘူးလားဟုတ်တယ်ဟဲ့တက်ကြီးကာကာကံကောင်းတယ်မင်းကမဟာကံတူးရှင်ကိုပြည့်နေပြီကွာဟာဟီထားကြပါကွာဟီထားကြပါဟဲ့အာမင်းကြီးတခုရှိတယ်မင်းရတခုကြီးငင်းငါမြင်လာကြကြီးအာငါးနေတော့ငါးနေတော့ဒီကြကြီးကြည့်ရဲ့ကြည့်ရဲ့ငါရုပ်ကအော်နှလုံးသားကြကောင်းနေတာနင်းရွှေစရာကောင်းတာတခုပဲမင်းဟေးရွှေစရာကောင်းဘာကားပြောဘာကားပြောလဲဘုရားဟိုမင်းမနဲ့တစည်းစည်းကြည့်လေစက်တည်းရှိတစည်းစည်းကြည့်လေစက်တည်းရှိမပြောနဲ့တော့မပြောနဲ့အဲ့တော့ငါတည်ရဲ့အဲ့ငါအနေချင်းဖြစ်နေတာအဲ့တော့မင်းမပြောနဲ့ကွာငါခွတ်လို့ပဲအဲ့တော့အဲ့တခုကဟိုငါ့ရဲ့အနေချင်းဖြစ်နေတာเนาะဟုတ်တယ်ဟုတ်တယ်ဟိုနောက်တစ်ခုထပ်ပြီးမယ်ကွာညာမေးပါနောက်တစ်ထပ်ပြီးမယ်ငါကဟုတ်ငါတရောင်းသားတယောက်လို့စုတ်ပြဲမွဲတည်ပြီးစီးရဲနေတာဟိုမင်းကခွတ်ပြောက်နေတယ်တခုပဲခွတ်ပြောက်ငါခွတ်တာပါပါလေဟမ်မင်းခွတ်မင်းခွတ်ကဒီမှာအဲ့မင်းခွတ်ငါခွတ်ဟဲ့ဟဲ့ပါတယ်ကားရွာလေမင်းမခွတ်ဘူးလေဘုမင်းကလဲပိုင်ရှင်တတိသားကွာရွာနေကျိုးစေအကုန်တည်တယ်ကွာအဲ့ဒါကိုပြောတာပါမင်းကလဲမင်းကစဉ်းစားကြည့်ကွာအားလိုမျိုးအုပ်စဘောရုပ်ချောကိုဒင်းတို့ရပြစ်ပြစ်ပြီးသွားတယ်ဆိုတော့ဘာသဘောတည်းအေးမင်းရဲ့ကြမ်းရည်ကြီးဆိုတဲ့ဂုံတိတ်ကောင်မထိခိုက်စေချင်လို့နေမှာပေါ့ကွာအဲ့ဒါမှန်တယ်ကွာအဲ့ဒါမှန်တယ်ရောမင်းရဲ့တက်လုံးထင်းပြမယ်ဒီကြံရည်ကြီးဆိုရယ်ကုန်တိကောင်မတော်ကွန်ပျူတာနေနေရောက်ရေကဲငါချလိုက်တာရောကွာရောလှဆာကဲကွန်ပျူတာကွန်ပျူတာကွန်ပျူတာရောက်တာဝင်နေကွန်ပျူတာဆန်ကွာချကွာအရောက်နေချကွာပုံစံမျိုးနဲ့ငါရှိရောက်လာလိမ့်မယ်လို့เนาะတော်သေးတာဗောကိုလုံးဒီချွတ်ကြီးနဲ့ရောက်မလာဘူးဟမ်အာဟာဘေးချက်ကြီးရလေအရှက်မရှိရလို့မဟုတ်ဘူးအရှက်တဲ့တိတ်ခါတဲ့နေတာเนาะဘယ်တော့မှအဲ့လိုမလုံဘူးချက်ရဟုတ်ချက်လို့ဟောတဲ့အဖေအားလုံးပါအဖေတော့ဖေတော့တခုတော့ကူညီပါရပါဗျာကာကူညီရဗျာကူညီရပါလေဆိုတော့ဗျာတော့အရှက်တကွဲအကျိုးနဲ့ဖြစ်အောင်လုပ်သွားတယ်အဲ့မိန်းမကြီးအားလုံးဒါလက်စားချေပဲပြေသူတို့ဒါပြင်ရပေးမယ်သူတို့နောင်နာအကြီးကြီးရရဒီမှာပြီးတော့ငါ့ကိုလိုရင်းတူရှင်းပြောစမ်းကွာဟောဟိုလိုရင်းနဲ့တူရှင်းအောင်ပြောရမှာလိုရင်းတူရှင်းပြောရမှာဆိုရင်အေးဖေးပါတော့တော့လေဟိုမိန်းမတယောက်တော့ရှာယူပါဟိုဘယ်လိုမိန်းမမျိုးလဲဆိုတော့ပြေဘိုင်းကောက်ကြောက်ပြီပြင်မျိုးမဲ့မထင်ဟ
နင်းနူထွထွချောချောလာလာကျူးကျူးရွရွတော်ပြီတော်ပြီငါကြိုးစားပေးရပေါင်းနေများလာပြီနော်ဒီတစ်ခေါက်တော့ကိုယ့်ဟာကိုကြိုးစားငါမလုပ်ပေးနိုင်တော့နော်ဟုတ်ရပါဟုတ်ရပါမင်းရဆက်တယ်လေအမေမင်းများတော့ပြီမင်းများတော့ပြီဟုတ်ဒါတကယ်တော့ပဲဟာဒီကတခါတခါပေါင်းနေများပြီလေတခါပေါင်းစုထားရင်မနေဦးဖြစ်နေပြီကွလို့နော်ဒါတကယ်ပြောရပါဒီတခါတခါတယောက်ပဲဒီတယောက်ပြီးနောက်ရတယောက်တခါတော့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 ငါရန်ကုန်သွားရန်ကုန်သွားပြီးတော့ရန်ကုန်သူချောချောလေးကိုရအောင်ယူနိုင်ပြီဆိုငါနိုင်ပြီဟွငါ့ကိုဘသူမှကြံရည်ကြီးလို့လည်းမခေါ်ရတော့ဟုတ်တယ်ရန်ကုန်ကသွားမယ်ရန်ကုန်သွားမယ姑姑呀啊姑姑呀姑姑呀子可以把屁留住你也把屁呢没得几滴呢好了没得几滴啊没有屁那么的对路没有把屁打来把屁留屁好了屁呀你打住住ကြည်မိုင်ကျေးဇူးရှင်ကြီးပဲအဖေကျေးဇူးလေးတာတိတဆက်လို့ကောင်းမဟုတ်နော်ဘာဖြစ်လို့ရုံးกว่าဒီလောက်တော့မသိရပါဘူးလေခင်ဗျာဟိုကလေးတင်းယူမဲ့ပြီညတော့ညတော့ကျက်ကျက်ဘယ်ဟာတော်လေးလေဘယ်လဲဘယ်လမ်းစားနေတယ်ဘယ်လဲဘယ်ဟာအဲ့ဒါနဲ့မင်းနဲ့ဘာဆိုင်လို့ရုံးအဲ့ဒီဥစ္စာကငါအတွက်ငါခေးအင်းနော်ခေးခေးခေးဟုတ်တယ်အရေးအရေးအရေးစားရမယ်နော်ဒါပဲစားမကောင်းဘူးတတိတတိတော့ကြိုက်တာပြီဟာအဲ့ဒါမင်းအမေလေးဟောရဒီကောင်မအေးပြန်စော်ကားတဲ့ကောင်ပဲဘလူကောင်လုံးလေးကဒါလေးအမေဟုတ်တယ်မင်းအမေလေးမင်းအမေလေးဟာဟာဘယ်ရစရာဘီယာဘီလို့တိတ်ဝဲကျွန်တော်မင်းနဲ့အဖေမိမမင်းနဲ့ထောင်းမှာပေါ့ဒီမှာကြည့်ဟုတ်ညည်ရုံညည်ရပြည့်ပြီးပြီတာလူလေးညည်ရဟာဘဲချင်းချူချူအေးပါတယ်တာရဲ့ဖေဟာဖေအတကကြီးနေပြီဖေအော်တော့ပဲပြေးလိုက်ပါတော့ခင်ဗျာမေတ္တာတရားမှာကြီးတယ်ငယ်တယ်မရှိပါဘူးတာလေးနောက်တော့ဒါတွေမင်းသိလာပါလိမ့်မယ်သူလေးကလေဟိုဖေဖေရဲ့၆တွင်နေတဲ့နှလုံးသားမှာအမြဲတမ်းစိတ်လန့်နေတဲ့အမြဲစိတ်တက်တော်လေးပါကွာဟာသာဘရပွင့်နေတဲ့အဖေရဲ့နှလုံးသားတွေကပန်းတပွင့်ပါတားရဲ့ဒါလေးလက်လျှော့လိုက်တော့နော်တကယ်တော့တားရဲ့ဘဝကံမကောင်းပါဘူးကွာဟိုရှာတော့ပါလေအဖေမင်းတွေ့ရှာတာအဖေတွေ့မဟုတ်ပါဘူးတားရဲ့မင်းတွေ့ရှာတာပါဒါပေမဲ့ညာနာမောင်ငါဘလို့မျက်စိလဲသွားတယ်မသိဘူးသူပြစ်တယ်များအဖေရောက်ပြီးခင်းနဲ့အဖေတို့ဒီဘွားကိုရောက်သွားတော့ပါတားရင်ဟိုပြောမယ်ဆိုလို့ရှိရင်အခုလာရင်းနဲ့လေဟိုခင်းနဲ့အဖေနဲ့ရုံးမှာတက်ပြီးလက်ထက်လာခဲ့ပြီးကြပြီရစတယ်ဗျာအဖေရဲရစတာပဲအဖေလေတားဖို့ဖောက်ကြတော့လုံးဝမကြည့်ဘူးအကြည့်ပါတယ်တားရဲ့ရှာပါခါစားနေအမြခစားရတယ်တမှတ်ထားတယ်ဖေအေးတရှင်မှုတို့တက်မယ်အဖေတက်တာတဲ့မိမောတာရောက်အောင်ယူပြမယ်တခုပဲဖေဗာလဲတာကိုပတ်ဆက်အလုံးလုံးထည့်ပြလိုက်ပါဟင်ကိုကြည့်ပါလားဗျာဟိုလိမ့်စာလေးမသိဘူးလိမ့်စာလိမ့်စာလိမ့်စာလေးချက်လမ်းညို့လမ်းလမ်းလိမ့်စာလိမ့်စာဟုတ်လိမ့်စာလေးကျွန်တော်တော့တက်လာတာဗျာပိုက်ကြဗျာတရှိကောင်းတယ်ဟာအဲအဲအဲ
ူဖေလေတူဖေတူဖေအမျိုးတွေရှိရသူလမ်းညွှန်ပေးတာကျွန်တော်ဟမ်ဟမ်ဘာဘာတူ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 ဖေတူဖေဟဲ့တူဖေလမ်းညွှန်လိုက်တာဟာဟာဟုတ်တယ်ဟုတ်တယ်တို့တို့တို့မျိုးလေဟာပြေကူပါရပါရေကူးတယ်နော်ရေကူးအီးမပါတတ်ဘူးမောအဘဲဟာအဘရရေကူးအဘရပါရောအဘအဘရရေကူးတယ်ဒါအီးတော့မပါတတ်ဘူးအဘရရပါဟာဘာဖြစ်လို့လဲဗျာခင်ဗျာရေပဲရေပဲဟုတ်တယ်အဘရပါခင်ဗျာကျုပ်တော့လိစာမသိလို့ပြရတယ်ခင်ဗျာပါရေကူးတတ်တယ်အဘရဟမ်ဘာဖြစ်လို့လဲအဘရရဘာဖြစ်လို့လဲလူဆိုတဲ့သူကလေတပင်လဲလို့နှစ်ပင်ထူလို့ရတယ်ဆိုတာနည်းမြတ်မြတ်မှတ်ထားဟာဘလို့မင်းသမားမင်းလေးသမားရပါလေကောမင်းလေးသမားမင်းလေးသမားရပါလေမင်းလေးသမားမင်းကျင်လို့မင်းလေးမင်းမင်းမင်းလေးသမားမလေးမင်းလေးကြတယ်နေရာလေးတည်နေတော့မလေးဘာပဲလွလွရန်ကုန်လမ်းညွန်မှာရှိတဲ့မင်းလေးသမားမင်းโอ้တုံခါပဲဟုတ်ကဲ့ရေအကိုကြီးကအဲ့ဒီကနေပါမလေးကြီးသမားကြီးသမားဒီအစင်းနဲ့ပြီးစို့ညီလေးလာဟုတ်ကဲ့ပါအကိုကြီးတားလို့မှားလို့အကိုကြီးပါဘိုးဆိုးသွားပြီနော်အဲ့ပါအဲ့ဆိုရင်အဲ့ဆိုထားလိုက်တော့ခေါ်တယ်လို့ခေါ်တယ်လေးလေးစလေးလေးစလေးလေးစလေးတစ်မျိုးသူတို့ကတစ်မျိုးဒီနားမှာလဲနေတာပြဟာပြီးတော့ပါ ဘယ်လဲ ਨਹੀਂ မထားရှိရဆိုဘလို့လို့သိတာလဲသူ့ဖေးပေးလိုက်တယ်လေဟုတ်သူ့ဖေးပေးလိုက်တယ်နင်းဖေးပေးတာနေသမောင်းနင်းဖေးနဲ့ငါမြဘာဆိုင်လို့ဒါသိရတာတော့ဟဲ့ဒါအကြောင်းတောင်းရှိပါမောဒါမှမဟုတ်ဘယ်လိုလဲဘယ်လိုသွားပြီးတော့နင်းတို့နေတော့ဒါတယောက်တက်လွဲနေတာကိုနင်းတို့အောက်လာနောက်ဆက်နေတာလားဟုတ်ပါဘူးဟုတ်ပါဘူးဟုတ်ပါဘူးနင်းတို့လာနောက်ဆက်တယ်လာကြပါဦးရှင်လာကြပါဦးဒီကောင်နဲ့ဒီကောင်နဲ့ကျမကိုဘလက်ကာယာလုပ်တယ်လို့လာကြပါဦးဘလက်ကာယာဆိုဘာပြောလဲဟောအမေရာကြီးကိုပြောကာယာလေးစီကန်လုပ်လာအဲဘာလဲပြောတရားတော့နင်းတို့ငါ့ကိုလူကြားထဲမှာမရိကျင့်နေတယ်လို့ပြောတာပါဘာလဲကျင့်တော့အမှုပါပါနင်းတို့တွေ့မယ်နင်းတို့ကလည်းတွေ့အောင်မယ်ဘလုံးကောင်နေမလဲမသိဘူးโอ้ยหลูเรียกแล้วกัวดีเลขสารเลยไม่ติดหลุไม่มีบาเลยดาวจี้พี่ผัดพี่แล้วแม้ยีได้หลวยชีวาปิตนาชาได้หลวยชาวาได้เนาะฮึหามาไม่มีเป็นมาแล้วเฮียเฮียจู่ๆไม่ไปไปในเลขสารดิเฮียงางารู้ตรุไม่ยอมมาเลขดิตั้วไม่ยอมผัดๆๆๆผัดจิโอเลขก้องเซจูหนออีဟာတော့ပါပြီကွာဖေရလေးသူတကယ်ကြီးလိမ့်စာပေးပါဆိုမှဟမ်သူတောက်နေလေကောင်းစေးဟာကြီးကိုပေးလိုက်တယ်ကွာဟာဟိုအဲ့ဆိုငါတို့ရကုန်ပြီမြဘယ်လိုလုပ်မလဲဟမ်ဒုက္ခပဲကွာမသိဘူးဘာလို့မှငါလည်းမသိတော့ဘူးနော်ဟာတော့ပါပဲကွာဘာမှတော့မကြောက်ဟူဟာအဆက်抓到手看看吧哎六六六六没没漏钱啊漏钱啊没漏钱嘛哎看你怎么要偷改的啊啊哎路哈啊看你把漏的嘞把漏看路多大手表颜色嘞啊看你晒干的我带的的哟把漏我带的哟你嘛多大没多高你那个带完嘞擦擦啊来嘛没漏不出钱哈哈看你嘞看你晒干的我带的嘞那油钱还没上来喏啊妈娃逼这个我带的啊比那稀来了安德拉莫好的啊没问题好吧塞干嘛可别掉吧可别塞干嘛了好的啊塞干哎你啊可别掉了我没看到看到哎先别第一塞干我没摸给侬了俺拎的嗯俺没摸给你们第一塞干我拎的但是拎了不塞呀不塞了他为了他为了我倒倒的啊俺摸吧俺摸了都别拎的啊我塞干没落稳在了好的你给我拍这个我也有啊好的啊就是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 
ဒါစိတ်လျှော့လိုက်ဒီမှာဒီမှာခင်ဗျားကျတော့လာအယူကမနေနဲ့နော်ဒီဆိုင်ကခင်ဗျားဆိုင်ကခင်ဗျားနေတာပဲခင်ဗျားရှိရမယ်မပြောပြပြချက်မင်းတို့ဝင်ဆိုင်တာငါငူးအဲ့လားဘာလဲမင်းတို့ကြည့်ရတယ်ဆိုင်ကခင်ဗျားကျတော့ငါမအောင်တကောက်အဲတော့ခေါ်ပါအဲ့ထန်ဘာကွာဒီတိုင်းနာလမ်းလျှောက်ရမယ်ဆိုခြေတူပြီးတော့မောပြီးတော့အတိုင်းလည်းမဲသွားတယ်လူလည်းပင်မယ်အဲ့တော့ဒီဘက်ကျတော့မူးနေရဟောဒီဘက်ဆက်ကန်းသွားရတက်တာလေအထုတ်နေစီထုတ်နေစီဟုတ်ဆက်ကန်းသွားမင်းမင်းနေမှာဟာငါဘာလို့နေရမလဲငါကဆက်ကန်းမရုပ်မဟုတ်ဘူးမင်းကဆက်ကန်းမရုပ်တယ်နည်းနည်းနီးစက်တယ်မင်းနေဟာမင်းရလို့ကဘာလို့မင်းငါမနေရတဲ့ဟောမင်းရလို့ကဟောနားရင်ကြီးတယ်ကွာဟောခမရပါစပိတ်ထားမပြီးသေးဘူးမမနေတဲ့တူဟာလာဟဲ့ဟဲ့မင်းတို့ဘသူပဲနေနေဘသူပဲတွန်းတော့ကောင်းကန်းတော့မဖယ်ပေးနိုင်အောင်ကအဲ့တော့ပါအနောက်တော့ရရမှာရတယ်နည်းနည်းတော့နှီးရဟာအဲ့ရဖယ်ဖို့ရလဲဟုတ်တယ်အနောက်ကထိုင်လို့ရတယ်မလားလို့အဲ့အဲ့ရတယ်ပြေပြေတက်ပြေတက်ပြေကြည့်ပဲရှိဟုတ်ဆွတ်စားပလိုက်ငါသိလားသိရောဟောစားပလိုက်ဟုတ်ဟုတ်ဟာချက်ကိုကြီးပါလေဟိုဒါသားဆိုင်ကားဗျဟိုဟိုဆိုင်ကားပေါ်မိတ်ပါနဲ့လူကခီးကိုသွားလို့ရတယ်လေခင်ဗျဘာစကားပြောလဲဟမ်ဒီဆိုင်ကားကိုခမရပဲငားခိုင်းတာလေခမရငားခဲ့လို့ဒီဆိုင်ကားကိုငားပြီးဦးတိုက်တယ်ဘာဖြစ်လို့ပြောဟိုကျွန်တော်ပြောမိသွားပြောမိတယ်တရားစစ်စစ်ခင်ဗျားပဲဒီပါဇက်ကြီးနဲ့ပြောပါလေစိုက်ကန်းကားချင်းသူ့ကိုပြောတယ်သူ့စီမှာငားဆိုကျုပ်တို့သူ့စီငားထားတယ်ဒီသူ့စီငားထားဟာအဲ့လိုပြောပါအဲ့လိုပြောထားလားနည်းနည်းစဉ်းစားကြည့်တယ်ပါဟုတ်ခဏလေးစဉ်းစားလိုက်နည်းနည်းစဉ်းစားလိုက်နည်းနည်းစဉ်းစားလိုက်ပေါ်ပြီလားပြောရေးရေးလေးပဲရှိသေးတယ်ရေးရေးလေးပေါ်နည်းနည်းစဉ်းစားလိုက်နည်းနည်းစဉ်းစားအခြေသိမ်းမရှိတော့ဘူးနော်နည်းနည်းစဉ်းစားဟဲ့ဟိုလိုဝါလာလေးပေါ်လာပြီဟာမမေဘီဟာမမေဘီဟုတ်တယ်လားကျွန်တော်ပြောလေကျွန်တော်ပြောလေဟိုသူအားတယ်ကျွန်တော်မအားဘူးအေးလေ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 အဲ့ဒါပြောပါလေအဲ့ဒါဆိုလဲဟိုကျွန်တော်ဆိုင်ကားလေဗျာအဲ့တော့လိုရခီးကိုပဲပွားလေဘာလို့ဆိုင်ကားမပြန်ထိုင်နေကြတာတော့ဟုတ်လို့လိုရခီးဆိုတာဘယ်သွားမှမသိလို့လေအေးဘယ်သွားမှမသိတာဘယ်သွားမှမသိကျွန်တော်ချီပေါ်တက်နေရတယ်ဟုတ်တယ်ဟုတ်ပါဘူးချီပေါ်ချီပေါ်ချီပေါ်ပါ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 
ဒီမှာအေးကချင်းကြိုက်တယ်အေးသွားအေးကအာကုမနော်ကနော်တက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 ်ကန်ဒီထုတ်ဒီထုတ်အထုတ်လေးတင်လိုက်ပါဆွထုတ်ထုတ်ဟာမယ်လေးရကိုကိုရကိုကိုကိုရကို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 က
ကတိုင်းတော့အပြစ်တော့ကိုပြောက်ပါစေခြင်းအကျုံငါပထမဒုတိယတတိယတကြိမ်နှစ်ကြိမ်သုံးကြိမ်မြောက်ဖရာယန္တာတရားယန္တာသံဃာယန္တာယန္တာမြတ်တော်ထေတိယောခေါ်ခါရပြီရွှေလာလားမသိပါဘူးဘောင်းမြက်လက်စုံမွေးရှိကိုပူဇော်ဖူးမြောက်မှန်လျှော့ကရောပါဤရှင်ဖရာဒီလိုကရောကရောအကျုံအားကြောင့်ဘယ်လေးပါးကတုံးပါရပ်ရှိပါယန္တုမောငါပါဝေးပါဒီတရားလေးပါပြန်တော့ငါပါတို့မှာ အနာဂတ်ကိလို့ငြိမ်းနေပြည့်ပြည့်မရရာပူရရာခိဗန်ချနာရရာတော်မြတ်ကိုရပါလို့ရှင်မယားရတာကအမန်နေတိတနာသာဘိဇာတမယာဇာမိနှုတ်သက်သက်ဝါတိတရားနိဗ္ဗာန်နေဒုတိယမိအဟံမန်နေတိတနာသာဘိဇာတမယာဇာမိအမယာဇာမိနှုတ်သက်သက်ဝါတိတရားနိဗ္ဗာန်နေအရိယာမိအဟံမန်နေတိတအဖတ်ကလေးပါလေပြန်လို့နော်ဒီမှာခေါ်နေတာကြားလာနေ อ๋อติบีเอกงแกจีเลยจนเราบาตาไอ้เสิมซาเนี่ยดูเลยพระยาชิโกมาล่ะโอเคขนาดนี้ซะโหจนเราพี่แม่ชิโกเนาะเฮ้ยกาฮะชัจจีนี่หลอกบาโหล่ะเมนโหลบาตาไอ้ตะมาหมอบูงาอะยะตะมาอะยะตะมาเป็นตะบอปอกล่ะฮะเมนเนี่ยมิตรตาโพดะตันเลยจ้ะอ๋อดิงาซัวมาเลนไลโหลท่าล่ะฮะโหกงแกจีอ่ะเลยโหซ้อๆซี้ๆอู้หลอพระยาชิโกมิตรตาโพอ่ะมิงลาชิบาเลยไอ้มิงลาชิตาหวาดิเด เมื่ออตันเตตันจังจ้ะเตยกั่วลงนอกเสร็จตะโลผิดเด้กว่าฮะดีโมคราซีปิ้วออกยาได้နိုင်ငံဆိုလीမင်းတို့တရားဆွဲလို့တော့ရတယ်ဟာအဲ့လောက်ထိရအပြစ်ကြီးွာလားအပြစ်ကြီးတယ်ဟုတ်မသိလို့ပါเนาะအေးမင်းမသိလို့ရှင်မင်းတိအောင်လောကစီကံချက်တထုတ်အဲ့အဲ့ဒီစီကံချက်မှာမလိုက်နိုင်ရင်မင်းတို့เนี่ยစလုံးယူအောင်ဒိုးလိုက်တော့ဟောတညာလို့ဟောက်နေတာကုချိန်မျိုးအချိန်မသေးသေးဘူးရှင်ဗျာဒီလောက်နေပဲဖြတ်တော့မ
ปูด้วยณีทายันไล่นายามีสีกันญาญาเออะตันอเจจี้มะห่าวยะไม่รู้ฮะห่าวซะคัดดูดูห่าวกูห่าวซะเออละซะละบ่ซะอะตันนี่ช่อไล่นะมะเนอโซจี้ถ่าพี่รออะตันเจจี้พะยาชิมะคูยะเอออ่ะบ่คัดดูดูก็ชิคูเว้ยดิบาเอ้ไม่ซูไม่ซูไอ้ละก็6ละซาจูติไปหยังฮะชอบแล้วสิฮะตะเย็ดดอกมะซ้ายกูจิฮะมะลิดอีบอกว่าตู้ตู้อีซัวถ่าได้แล้วสิมีตากะนี่โหโหดีโคเหมียวตะยอกตะแวจักขันยาดิฮะท่านนี่โหแล้วสิมีตากะเราถ่าบ่เนาะโหโหดีโคน่ะบ่าวบ่ยอ๋อจักอุกุนโนเบอุกุนโนဖြစ်มาโอ้พี่น้องสายจักอุกุนโนเบอุกุนโนดิลูกอ๋อไอ้เบอุกุนโนเบอุกุนโนโหตะยอกตะแวจักตะแวจักตะแวจักตะแวลุกเออๆไม่ซุไม่ซุไม่ซุโทสีกะจักเหมียวไล่น่ะบ่ามิวกะดิปิวมาမီခွန့်ပေးကြီးကြီးပုံနဲ့ကြီးဟွရခင်မူလာအရင်နဲ့ငားရနေထိုင်သူဟာဟင်ဟင်ပုံလေးဟာဟာတီဗီတီဗီအတီဗီချောင်းတီဗီချောင်းဘူးစက်အဆုံးနာအဆုံးနာဟဲ့ဟဲ့ကဟမ်ဟာယိုဒီဆက်ဆန်တာယိုဒီဆက်တာဟုတ်ကဲ့မူလာအင်းငားရနေတယ်လူကြီးဆက်တယ်ကြီးဆက်တယ်ဟဲ့ဟုတ်ကဲ့ဟုတ်ကဲ့ဟဲ့ထိတ်ဆုံးဟာဖတ်လိုက်စမ်းဟုတ်ကဲ့ปูด้วยณีทายันไล่นายามีสีกั่นญาอืมละเยลีละฮะไม่เข้าไม่ว่าอะปักไข่นะปูเลยไถ่ซ้องอ่ะนัมเบอร์1เลยอ๋อติสุเลยติบอกมาละอะเนี่ยเลยอตันเจ๋งไม่เข้าอย่างถ้าจบปะโอเคกระดุดุดอกเข้าไปปูเออโตก้าวเลยเสียเปลี่ยนลงไปได้เนาะเอ้ยมองชัดจิจ้ะนัมเบอร์1เลยผัดป่าวเปียอ่านัมเบอร์1มันเนี่ยอโซยถ่าพี่อตันเจ๋งพยายามมาชิคูอ่ะ
90ခုညတယ်ပေါ့စတတီရတယ်အဲ့တော့တော့ရှင်ရှင်ခိုးခိုင်းတာရှင်ခိုးခိုင်းတာအလီတွေပြောရတယ်ပေါ့ဘာအော်ဒါပေမဲ့ခတ်တိုးတိုးရှင်ခိုးဝင်ပြုတ်သည်အဲ့ဒါလည်းမပြေးတာလိမ့်ပါအေးကိုငယ်ကြီးပြနံပါတ်3အိလကကို6လစာကြိုတင်ပေးရမည်ပေးလိုက်တော့ခတ်တိုးကတက်ကတက်ဟဲ့ကရှောင်းလို့ဟာအဲ့ဒါအဲ့ဒီကိစ္စကငါထုတ်တာလားเออไปอ่ะจ๊อบไปอ่ะจ๊อบไปอ่ะเอาไล่ไปโหอสิไล่เอามั้ยลูกนี่ๆตัวเฮ้ยโหไอ้ลาก็6ลาซาโจตินไปอ่ะมั้ยครับพี่ตะยัดตองไม่ใช่ป่ะอืมไม่อยากงวยกินเนี่ยปะทะโลไม่อยากอ่ะไม่อยากชิลๆเล่นๆมั้ยดําเม็ดเลยอ่ะสับผัดมาสับผัดบ่สับผัดเลยมั้ยเนาะพี่อ่ะสับผัดค้านน่ะสับผัดเลยสับผัดเลยลูกเชี่ยวๆโหเลสซิมีเตอร์ก็เนี่ยโหคุณดีคุณเหมียวตะยัดตะแวจักแกนเลสซิมีเตอร์ก็ท้าเลยเนาะโหคุณดีคุณน่ะตูเปียวตูโหเบ้กูเนาะแจกกูเนาะครับมีเตอร์ดีคุณเนี่ยประมาณแล้วซ้าพี่อ่ะเนี่ยตะยัดตะแวจะลุบไปอ่ะมั้ยเนาะใช่ๆๆๆไอ้กาเฉจี้เฮ้บาดิเปียวล่ะอขุนซุโหคุณไอ้นี่คุณเปียวได้บ่ปูရက်ကုန်တယ်မှာတာရင်နိုင်ရှိတယ်။ဩဒါလို့ရှိရင်မင်းကတယောက်တော့ဝက်သောပေါက်လား။ဩဟိုနာရီလို့ဘာလို့ဖြစ်ရင်ပေါ့ဘူးနာရီနိုင်နိုင်ရက်လေရက်လေတာရတယောက်တော့ပေးပေးသားဟဲ့ကနာရီတာရင်အေးအေးအေးအဲ့ကဘယ်ရပါလဲ။ဘယ်ကြီးစပ်ပြပြလား။ဟာမလေးကိုကိုနမငါ့ရဲ့ကိုစီကန်းချက်မြောက်လိုက်နာပါမျိုးဂတိပြုမှာနေခွင့်ပေးပြီ။အဆင်ပြေလား။ဟိုမပြေတပြေ။ဟာပြေပါလေ။ပြေပါလေ။အဆင်ပြေရင်ဒီမှာလက်မတော့啊你你你啥意思没那么说你啥意思就是这样一点啊我吃他把你搞的来了你看第四个人家你们那么偷了就让他都有点了我们自己的就定着啥就是我下把他卡了一下好的这这的地他哦瞧你自己家长留着不能让他自己的啊好了我找找你别等危机就在咱们那边打不要了危机打不要了我告诉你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 我喂姐啥就买两百头鱼啊二三港多少超大的都得对了哦洗衣机比较没必要停的洗衣机电影比较好啊掉了掉先别不我一句好了吗好了这不是一把花哎呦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 那准是没多少米瓜，俺还丢你啊！再接住洗的木，啊！干了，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 ပါစားမယူပါစားမယူ6လတာကြွတော့စီကံပြန်စီကံစီကံပြန်ထိုးစီကံပြန်ထိုးပထမဆုံးစီကံချက်အနေနဲ့ခမညက်နေပဲမူးပြီးအိမ်ပြန်လာရင်အေယူတန်းတန်းမမက်ပြန်လာနော်ဟိုရိုင်လို့ရိုင်လို့လုပ်ပြီးပြန်မလာလေဒါပဲဟိုအယက်သမားပဲကွာဟိုပြန်လာလို့ရှိရင်ရိုင်နေတွေထိုးတယ်တွေမတ်တယ်တွေဘလို့သိပါမလို့ဟောအဲ့ဒါဆိုရင်ခမကျုပ်တို့နေမနေနဲ့လေဒါပဲရှင်းရှင်းလေးပဲဟာတို့ဟိုရတယ်ရတယ်ရတယ်ဟိုစီကံချက်လေးတိုင်တယ်တေးသေးဝဲဝဲလေးလာခဲ့မယ်တန်းတန်းမမက်လေးလာခဲ့မယ်ဟဲ့ရတယ်အဲ့စီကံချက်လာကတော့လိုက်နာလိုက်မယ်ဟေးဟုတ်ပြီဒါစီကံတစ်ခုထပ်ထုတ်မယ်ကျော်ဖះရှိခိုးတဲ့ခါကြရေကျွန်တော်ပါသာကျော်စိတ်ကြက်လွတ်လွတ်လပ်လပ်ရှိခိုးမယ်ဟာဒါလည်းနော်အဲ့ခင်ဗျာမအိတ်နိုင်ဘူးဆိုရင်ဒိုးတော့ခင်ဗျာဟုတ်ဟိုဟိုဟိုညီလေးချက်ကြီးရတယ်ဖះရှိခိုးနေမကောင်းလေစက်ကြက်လာတစ်ခုလုံးမြစ်တာပို့လိုက်အကိုကြီးကခွင်းလွတ်တယ်ဟိုကလေတားလိလွတ်လပ်လပ်ပြောဒီမှာနေမယ်ကိုကြီးဒီမှာနေမယ်ဟာလွတ်တော့ဟုတ်ပြီနော်ဟုတ်ပြီဟုတ်ကဲ့လွတ်လပ်လပ်ဟာမှာစိတ်ချမ်းသာလို့ဟာမှာနော်ကျောက်ကျောက်ကြီးဘယ်လိုဟာဟောက်နော်ဟာမှာဟုတ်ကဲ့နော်ဒီမှာပဲနေဟုတ်ပြီဟုတ်အဲ့ဆိုရင်ခင်ဗျားတို့စီးကြက်လေးချက်မထုတ်ဘူး3ချက်ပဲထားဒါပဲနာခံနိုင်စက်နေမနာခံနိုင်ဆို
ိုးလိုက်ဟုတ်နားလဲနားခံတယ်ဟာဒီတော့ကအခုဆိုရင်ငါတို့တော့ကသွေးတောင်ကြီးကိုဖြစ်သွားပြီဟုတ်တယ်နော်ဟိုစားမစက်ချက်ကြီးမင်းဒီရန်ကုန်ဗတ်တက်လောက်တာဘာရွယ်ချက်နဲ့ရန်ကုန်ကိုလာတာလဲကျွန်တော်အဓိကရန်ကုန်လာရွယ်ချက်ကိုပြောရမယ်ဆိုရင်ဟဲ့အောင်မင်းပြောလိုက်哦赤雞漸也雞屬的羊肉掉到就到陽公蛋怎麼吧哪來過赤雞漸也雞屬的哈秀對了吧威來的你們聽下那了哦 OK 搖嘛就那漸也雞撥屬背他哦沒有啊沒有背他好的第一個哦呀就那扯來的就遊沒屬哎沒個就扯來屬ไอ้เมฆล่ะอยากจะป่าวอ่ะไอ้หลุซวนอ่ะอะหลุเตี่ยวบ่กะတော့ခဏခဏဖြစ်လာတော့ကျွန်တော်ไอ้ဘွဲ့ရတာတူရလုံးလဲကုံပြီမိမတော့မရှိတော့တူရလုံးမှာအဓိကတော့ကြာကျွန်တော်ไอ้ယွာသူလို့စိတ်လာတယ်အဲ့ဒါကြောင့်ရံကုန်မျိုးတက်တယ်မျိုးသူချောချောလလလေးကိုကျွန်တော်ရအောင်ယူမယ်ပြီးไอ้မျိုးသူလက်ကိုကျွန်တော်ဆွဲမယ်ပြီးကျွန်တော်ယွာကိုတွားမယ်ကျွန်တော်ကြဲကြီးဘွဲ့ပေးတာไอ้ယွာသူရဲ့ရှေ့မှာမျက်နှာမော့ထားမှာဟာဒါပဲယူချက်ကကျွာပါဒါပဲလေးစားတယ်ဟာပြီးလို့ပါကိုချက်ကြီးကိုလင်းစားတယ်ငှက်ကြီးကတိတိတိချက်ကြီးမင်းလှုပ်ချင်တဲ့ဟာအလုံးကိုငှက်ကြီးကူညီမယ်ခရက်တယ်ပြောလားအမလေးအဲ့ဝါဒနာပါတယ်ဗျာဟာမစိုးအဲ့ဆိုခင်ဗျအာကိုမယ်ပြောပါဦးခင်ဗျဘယ်လိုကူညီမှာအာကိုမယ်ဆိုရင်တော့ငါပြောတဲ့တိုင်းတော့လောက်ရမယ်ဘယ်လိုလဲဘယ်လိုလဲအဲ့တော့မင်းတို့နှစ်ယောက်စလုံးဖြတ်ရမယ်ဟာအာခင်ဗျာအဲ့လိုလုံးလဲပါဘူးညာအဲ့မကောင်းပါဘူးခင်ဗျာမကောင်းရှက်နေတာပါရီတွေးနေတာလေမင်းတို့အခုလိုဝင်လာတဲ့တောပုံတောနေထိုင်ပုံတွေအားလုံးကိုစိတ်ကြီးဖြတ်ရမယ်လို့ပြောတာဩဒီဇိုင်းတွေဒီဇိုင်းတွေချိန်ရမယ်ကိုယ်နဲ့ချိန်ရမယ်မင်းခုလိုက်ရည်ချက်ကမြို့သူချောချောလို့ရတယ်ဟုတ်တယ်ဟုတ်တယ်အဲ့တော့မင်းတို့မြို့ပုံတန်ပေါ့ငါသွင်းပေးရဟာသွင်းပြီးနားမလို့မင်းဘာဘာရှိမလဲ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 ဒီကမြို့ကြီးသားစိတ်ကြီးမှုနဲ့ပုံတန်ကိုသွင်းပေးရမှာဩတိုက်တယ်ခိုက်တယ်ပေါ့ဗျာไก่ไก่นี่มาไล่นี่ลูกนี่แหละไอ้กาเนี่ยไม่รู้ไม่รู้มึงโนบัวลั่นซั้นตัวอ่าพลันพลันพี่อ่ะว่ากุญญีมั้ยฮะอีเนี่ยซะพี่รอฮอรี่เชจี้เนี่ยမျိုးသူยาชีเยมาฮอรี่อ่ะไงจี้อ่ะกุญญีมั้ยเปียอ้าโกเลยอ้าโกเลยซะมาโอเคไก่ไก要拼脱你比你就让面的他了那顾问姐看看人家就让掉在裤子好好的你就看不要找你啊看哪里裤子好好的你就了亏吧别啊亏吧
ပြောလိုက်ချင်ဆုတ်ကဲတယ်ဗောချက်စီနိုးပဲဟာတော့နိုးတယ်မနိုးသေးဘူးဗျာခဏလေးနေပါဦးတဲ့ခွေခွေခေါက်ခေါက်လေးနေချင်လို့တဲ့ဟာအသေးသာပြီကြောင်ညများပါလို့ပြောဟုတ်တယ်လေများတော့ဖြစ်ပါမို့အေးပြန်ဖြေရမယ်လေအပြတ်ဖြေရမယ်လေဟောကျွီးဟေးငှက်ကြည့်ရအရသမားနော်ဟုတ်တယ်လေပြန်ဖြေရမယ်အဲ့ဒါမသိသေးဘူးဒါမသိသေးဘူးပြန်ဖြေရမယ်ကိစ္စမသိသေးဘူးဟောဟုတ်ကဲ့မသိသေးဘူးမသိသေးဘူးဟုတ်ကဲ့ပြန်ဖြေကိစ္စဟောဟုတ်လေးစားပါခင်ဗျာဟောပြန်ဖြေဖို့ကိစ္စတော့ပြောပါချက်ကြီးချက်ကြီးညီလေးချက်ကြီးမင်းကျွန်တော်ခံစားနေရတာကွာဟမ်ဟိုမင်းအရင်ခံစားနေရမှာဆိုဟိုငါတို့စိုက်လိုက်ပါကြီးတွားပြီးတော့ပြန်ဖြေလိုက်အောင်နော်ဒါမျိုးပြန်ဖြေမှာနော်ဟုတ်တယ်ကြီးတဲ့ဒါမျိုးဆိုတော့လည်းလေးပြန်ဖြေလိုက်မှာခေါင်းကပြန်လန်းလာအေးနဲ့စိုက်တော့မလားကြီးကွာဘာပြောနေရလဲဘာဓာပြောနေရလဲဟိုမင်းခံစားနေရတာပြီးဒီကအရင်မူကြီးခံစားနေရမှာဘာဖြစ်လို့နော်ยาเคดีบีอ่ะกอมาโลเป้ดามาโลเปียฮ่าเปียไอ้หนูชีดุ๊กเสียละกอแล้วหนอไม่ชอบนะหรอล่ะไอ้หนูชีไม่รู้ติเฮ้ลูเฮ้ลูเนาะแกบาเปียนะฮะขะมะใส่ละลามะไนเนเนาะบ่รู้ผิดรู้เลยทีมาฮะยาเคดีบีอ่ะซอโลยอยๆเป้ไล่ดาเนาะยัวปาลายปะเสร็จยามาไม่ชีหรอเปี่ยวบีก้มบีฮ่าแกเมไอ้หนูชีดุ๊กเสียละกวาฮะสงารุซาไม่ต้องไปผิดบ่งารุคุยบีบ่โหสุเปียวรู้มั้ยเฮายัวเป้เปียนให้หนอมาล่ะติอูไม่ติอูลูบ่ဟာကမြအရေဗျာကျွန်တော်လောက်ခံစားနေကမြလိုက်ကြည့်နေဗျာကိုကံကြီးဗျာကမြပါမလို့သိပါဘူးဗျာမဟုတ်ဘူးလေကွာဟိုဟောဒီကချက်ကြီးနဲ့ဟောဒီကကျော်ကြီးဒုက္ခတွေအားလုံးကိုငှက်ကြီးကူညီမယ်လို့သဘောပေါက်ပြီးရည်တာပါကွာမင်းတို့တွေရဲ့ဒုက္ခတွေအားလုံးကိုငှက်ကြီးကကူညီမယ်ဒီဆိုင်ကြီးကကူညီမှာအေးအာမဖြစ်နဲ့ဗျာဘာလဲပြောနေဒုက္ခရောက်နေမှာကျော်ချက်ကြီးနဲ့ကျော်ကြီးကလည်းဝေးလိုက်တာကွာမင်းတို့ရန်ကုန်မြို့မှာနေတယ်ဆိုလို့ရှိရင်လူတယောက်မှာကြောတခင်းတနေရတာရှိဖို့လို့ဟဲ့အဲ့ဒါလည်းပူပင်စားចောင်းရှိတော့ခဏအိမ်ရှိပြီနေနေရှိပြီအဲနောက်ပြီးတော့မင်းတို့ရန်ကုန်မှာဆက်ပြီးနေထိုင်ဦးမယ်ဆိုရင်ဝါရီအသက်ရှင်ဖို့အတွက်သမင်းစားဖို့လို့အဲ့တော့ပတ်သက်ရှိတယ်ရှိတယ်မင်းမအကုန်ဖြောင်းရတာမင်းကဟိုဟာတိတ်တရားပဲကုန်ပြီးတဲ့ကူတော့မရှိဘူးအေးအဲ့ဒီပတ်သက်မရှိတာကိုရှိအောင်လို့ဟောဒီကျေးဇူးရှင်တွေကငါတို့တော့ကိုကူညီတာသားပဲမင်းကဘလို့ကူညီမှာလဲဟာတော်တော်နေမယ်လေဟင်ဒီစိတ်ကနေစီတော့တော့နေမယ်ဟုတ်တယ်ဒါတော့တင်းရလို့ဘာမှသိရပါဘူးဘယ်တော့သိရပါဒီစိတ်ကညာပါဟုတ်တယ်တော့ပြည့်နေပါနေဟာဟဲ့ကခြေကြီးဟာဟဲ့စီးဆိုင်တာမို့နေရမှာတယောက်တလက်စီနေရမှာတယောက်တလက်စီနေဟုတ်ဟုတ်တယ်ဟုတ်တယ်အာမဖြစ်တာမဖြစ်တာတို့ကဟောကျွန်တော်ကလေစိုက်ကားလည်းမနေနိုင်ဘူးသူကစိုက်ကားမှရုပ်ရလဲရှိရမို့นี่แม่นี่โหขมี้ยวเนี่ยว่าสายแล้วมาอยู่เลยสิอ้าวขมี้ยวเนี่ยเปียกกระเล็ดนี่ฮะๆใจลักษณะปิดซุปีญานี่นี่ๆๆนี่ล่ะเนาะฮะเฮ้ยอ่ะอะไรโหลเนี่ยขมิ้นซ่าတော့เลยไม่ยอมซ่าต้องกลุ้มซ่าอ่ะบลูจิงอกลุ้มเนี่ยนี่แม่เนี่ยเฮ้ยเนี่ยบลูเนี่ยเอาเลยเอ๊ะๆอะล่ะไอ้တော့มิ้นโดดีไซค้าโกเน้นผู้ด้วยทีนี้ไซค้าเน้นหมองนี้ตีนแน่ผู้ชาနပတ်တိစိုက်ကားနဲ့အရေးကြီးအုတ်ထုတ်အုတ်ထုတ်အုတ်ထုတ်ညကျုပ်တို့တော်လာတယ်ဗျာဖိနေနော်စိုက်ကဲစီးမှအုတ်ထုတ်နော်ဘောကဲဒါကြီးဒီနေ့ကောဒီနေ့ကောတော့ဖိနေတာတော့ဖိနေတော့ညကျော်ကြီးစိုက်ကဲစီးလို့အုတ်ထုတ်တာသူ့ရဲ့အသက်အန္တရာယ်ကောက်ပဲငါတို့စိုက်ကားသမားတွေအုတ်ထုတ်တာငါတို့ရဲ့ခေါင်းရာသီဥတုကောက်လို့ဟောဒီနိခမောက်ခမောက်ဆိုခမောက်ပါအုတ်ထုတ်တာဟောမင်းရလဲကွာဒါလည်းကောင်းတော့ငါပြောပါအုတ်ထုတ်ပြေ nice ညားလေဗျာမရှိလို့လှုပ်ရှားပါဆိုတော့ nice ရထပ်ပြီးလို့ပါဘယ်လိုသွားလှုပ်ရှားတော့မလဲခဏခဏဟုတ်ပြီကွာလေစီကန်ဆိုတော့လေစီကန်ဆိုရှိတယ်ဟဲ့လေရတဲ့တော့အဲ့ငါအလုံးတော့ဘူးလို့ဟဲ့တို့ခမဲလို့ပြရမသိစားရေညားလေနောက်ဆုံးတစ်ချက်ကနင်းတယ်ပါအကောင်နင်းတော့ပါဗျာခဲ့ကျုပ်ကောင်းကောင်းနင်းလာတာပါဗျာကျုပ်ပါရင်တော့ကျုပ်ပဲနင်းမေးနေကြခဏအာကျောင်းနေပါလေရှော့ကျောင်းနေတာဟာအဲ့တော့နင်းတာဒီစကားနင်းတယ်ကိုဘူးလဲဘူးဒေညာဘရိတ်ရှိနေနင်းတယ်အဲ့တော့ပြတ်ပြတ်ကြက်လိုက်ခဲ့အဲ့ကြောင်နင်းပြလိုက်ဝါဘာမှခက်တယ်ရမှာမနင်းပြလိုက်ဩရောသာဩရောသာဩရောသာ
ตะขาเลยไม่มาล่ะชื่อจีไม่ไปไม่ไปไม่ไปอย่าไปไม่ไปอย่าไปไม่ไปไม่ไปเออเฮาดีนี่ดีมั้ยอ้ออ้อตรงๆต้องไม่จ่าได้กองเว้ยว้าทีแรกเนี่ยอภิไม่ชื่อตะขาจ่าเลยนะฮึมาแค่นี้มันตีน่ะเป็นโลดขึ้นอยู่ล่ะโตมาโง่ ง่ะขนาดกว่าไอ้เหล่านี้โหลล่ะแกตอจาเลยใส่ก้านนี้เนี่ยถ้าจับกูมาเฮ้ยปะปะปะทุกข์อีแค่อีอีถ้าจับมาส่วนเลยรู้อ่ะตัวจะมาถ้าจับเฮ้ยงาซี้เนี่ยลงโหลตัดไม่จับเลยแกบ้ามันเนี่ยเน้นมาจะอีเนี่ยมันรู้ว่าจับเนี่ยเฮ้ยเลยนี่นี่มันนี่เนี่ยขนาดกูรู้ก็รอซ่าแล้วมึงเนี่ยยาโกดีละขนาดกูเลย ตะนั้นลงน่ะเลยตะอี้น่ะบะโลเน่เน่แม่งมึงดิเน่ไส้กาอูงาไม่ซี้หรอกกูบ่แม่กูอ้าวตะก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 ูเลยโอ้ขนาดกูไส้กาบุรีตะเป้ไหนจะเปี้ยมมาอูมาเป้ไหนฮะมันโลไส้กาเสียเนี่ยตุ๊ดนี่มันเยอะสะเลยยายเนี่ยจะว่าไส้น้องก่อนเหรอเนี่ยตะมาเปาะนี่มันไม่สนุกดิมาเห็นแล้นลิบาเลยกูเองดิไส้กาลิบาเลยจี้อูมาบ่ดาวไส้กาไต่ลูกก้าไต่เนี่ยป่วยจี้ไปแล้วเนาะจม้ามะเมียนโลบาชิงฮะมะเมียนเนี่ยก้านเนี่ย
ို့ပါ။ဟာ။ဟဲ့။ဟာနေတကယ်မမြင်တာ။ဟာ။ဟောငါတောင်းမှာ။ဟာ။အေးဟောသုံးခါ။ကဲဟိုနေဖဲတော့မှာလေငါဖဲလိုက်ပို့ပြရမယ်။အော်ရပါတယ်။ဒါကျမပြန်နေကြလမ်းမှာကျမကိုပိုင်ကိုပဲပြန်နေတာ။အော်မဟုတ်တာ။ငါနဲ့တိုက်ပြီးရပဲ။ရငါလိုက်ပို့မယ်နော်။ဒါနေတော့။အေးလာလာရှေ့လာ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 ဒုက္ခ။